คุไอริสกูบลูทูมเลยทูบุทูนี้อาการมองการนี้ที่วงอยู่นี้ทารีเดียวจะมีอาพิมพ์แบบยังไงเนาะอะไรเก๋จอจอดแม่ไปหูยาวยาสาวีจอดแต่ดมถ้าก็ฉีกันไล่เนาะไอ้ฉีกันไล่ก็อีกยังทูจิเมฉีกันไล่ก็จ้ะတော့ဒီတိုင်းยูๆပဲฉีกันไล่ก็อีกยังทูไล่มั้ยดีมีเลวจะใส่มีเลวนี่อาจจะเอาไหมเนาะจะก้อนดูปลักดีโอเคทีหน้านี่พี่รอซะพี่รอឧបมาทุกอย่างเลยမျိုးလေးမျိုးလေးเนเน่လေးมันတော့လေ့ကျင့်မှုလဲလို့တာပေါ့เนาะဒါပေမဲ့ဒီအင်ကြီးကဒီဟာကိုလေ့ကျင့်တဲ့အင်ကြီးဆိုပြီးတော့စိတ်ထဲမှာတွေ့ရလို့ရှင်နေရတယ်အဲ့ဒါဆိုတော့မယ်ဆိုလို့ရှင်ကျမကအမျိုးမျိုးနဲ့ပေါ့เนาะကိုကကို့မှာ self star ဖြစ်တဲ့အတွက်ကြောင့်မလို့အဲ့အမျိုးမျိုးနဲ့စမ်းကြည့်ရတယ်စမ်းကြည့်တဲ့အခါမှာ Iris က motive ပဲထိုးထိုးဒီလိုမျိုးဟိုဟန်နီကုံလေးတွေကိုပဲထိုးထိုးသူကဒီလိုမျိုးထိတ်ချွန်လက်အပ်လို့တယ်ထိတ်ချွန်မှရတယ်ကျမကအပ်တဲ့အမျိုးမျိုးရှိရယ်ဂျပန်အပ်လည်းရှိတယ်ဒါကျူးလစ်မဟုတ်ဘူးပေါ့နော်တခြား brand နဲ့ဂျပန်အပ်လည်းရှိတယ်အတီယိုအပ်တယ်လည်းရှိတယ်အယူရီယာအပ်တယ်လည်းရှိတယ်ဒီလိုမျိုးအပ်တယ်လည်းရှိခုကိုင်နေရာတိအပ်ပေါ့နော်အဓိကတော့ဒီလက်နေထားအဆင်ပြေလို့ဒါလေးနဲ့ထိုးနေဒီမှာကြည့်လိုက်ဒီနှစ်ခုကိုရှင်းကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကောင်ကထိတ်လုံးနေဒီကောင်ကထိတ်ချွန်နေဒီမှာလုံးနေဒီမှာချွန်နေအဲ့တော့ကျွန်မထိုးကြည့်သမျှထိုးဖူးသမျှအပ်တည်တဲ့မှာ Iris ထိုးလို့အကောင်းဆုံးကတော့ကျူးလစ်ပဲဒါကြောင့်မလို့ကျူးလစ်ကိုကျွန်မကလေဒီလိုမျိုးလက်ကင်မပါတဲ့ဒီလိုမျိုးအပ်ကလေးအများကြီးပဲဝယ်ထားတယ်စိုက်စုံနော်ဝယ်ထားတယ်အဲ့ကျူးလစ်ကဘာလို့ကထိုးလို့ကောင်းလဲဆိုလို့ရှိရင်အခုကကျမတို့ထိုးခဲ့တဲ့အထည်ကဟိုဟာလေးတွေတိုးလီလေးတွေပဲထိုးခဲ့တာသူကကျတော့ယူယူအပ်နေပဲထိုးလို့ရတယ်ဟိုထိတ်ချွန်စရာမလိုဘူးအဆင်ပြေတယ်ဘာလို့ဆိုတော့ပတ်တန်တွေကကျဲလို့ကျမတို့ Iris တကယ် Iris Acid အင်ဂျီကိုထိုးလို့မယ်ဆိုလို့ရှိရင် Motive Play တွေကသူကစစ်တယ်ပတ်မှုလေးတွေစစ်စစ်ကလေးတွေထိုးရတယ်ဟိုစစ်စစ်လေးတွေထိုးရတယ်တချို့ဟာတွေကကက်ပီးကက်တက်ကလေးတွေပေါ့ယူရတဲ့ဟာလေးတွေကဟိုလူပလေးတွေယူရတဲ့အခါမှာတော်တော်ကိုဟိုကတိကတက်ယူရတဲ့လူပလေးတွေမျိုးစားလေးတွေရှိတယ်။အဲ့ရှိတာမဟုတ်အဲ့ဟာလေးတွေနဲ့ပဲ तू ကထိုးရတာထိုးရကြတော့ तू ကဒီအထိတ်ကိုခြုံမှအဆင်ပြေတယ်။နော်အထိတ်ခြုံမှအဆင်ပြေတယ်။အထိတ်ခြုံမှဟိုထိုးတဲ့ပတ္တန်လည်းလှသလိုမြန်နေမြန်နေလူလည်းတက်တာတယ်ချိန်ကုန်လည်းတက်တာတယ်ပေါ့နော်။အဲ့တော့ကျမကဒီလိုမျိုးထိတ်ချွန်တဲ့အကလေးတွေကိုပဲရွေးချယ်ပြီးတော့သုံးပါလို့ချက်ပြုချင်ပါတယ်ဒါကကျွန်မ experience အရာပြောတာပါအဲတခြား iris ဆိုတဲ့လူတွေကိုတွားမေးကြည့်လို့ရှိရင်လည်းကျွန်မလိုပဲပြောပါလိမ့်မယ်သိကြပါတယ်ဘာလို့ဆိုတော့ထိုးကြည့်လို့ရှိရင်ကိုကိုယ်တိုင်လည်းအဲ့လိုပဲသိလာပါလိမ့်မယ်နော်ဟိုဒါတစ်ချက်ပေါ့နော်နောက်တစ်ခုကကြတော့ iris ထိုးတော့မယ်ပုံချပြီးထိုးတော့မယ်ဆိုလို့ရှိရင်ကျွန်မတို့အကန်ကြီးနှစ်မျိုးရှိဓာတ်ကန်ကြီးနဲ့ခဲတံကန်ကြီးဆိုပြီးတော့နှစ်မျိုးရှိတယ်ကျွန်မကနှစ်မျိုးလုံးတက်တယ်အဲခုမတက်တာအခုမတက်တာပါအရင်တော့မတက်ဘူးအရင်တော့ကကြတော့ကျမကဒီတိုင်းမထိုးတယ်ခဲတဲ့ဘောပင်ကိုက်တယ်လို့မျိုးပဲထိုးတယ် Iris ထိုးတဲ့အခါမှာဒီဓာတ်ကိုင်နီကိုကိုက်တတ်သွားတယ် Iris ကဓာတ်ကိုင်နီနဲ့ကိုင်ရတယ်ဓာတ်ကိုင်နီနဲ့ပဲထိုးရတယ်ချီကိုင်လို့ရှိရင်ကြတော့ကျမတို့ပုံမှန်ကိုက်တယ်လို့မျိုးလက်တန်းမှာချိတ်ယူတာမျိုးတို့ဒီဟိုလက်မှာပဲဒီလိုမျိုးနှစ်ရစ်သုံးပြီးတော့ယူတာမျိုးတို့အဲ့လိုမျိုးတွေမလုပ်အောင်သူကဖော့ဖော့လေးပဲဒီလိုလေးပဲလက်ညိုးနဲ့လက်မနဲ့နှစ်ခုကိုကြားမှာဒီလိုမျိုးလေးဖွားဖွားလေးကင်ပြီးတော့ပဲထိုးရတယ်။
อะกูจ้ะรอจมารัวด้าไก่นี่เนี่ยดีโลไก่ได้ดีโลเมียวนี่ไก่ได้เนาะดีโลไปไก่ได้ดีโลไก่พี่รอจมารัวดีอะอะกองอะไก่ท่าได้ดีเลอะวาโหโหเลกาวิกโกไม่แห่อูเลกโกไม่แห่ไปเนี่ยดีฉี่โหไปกะซ้าพี่รอโทตัวมั้ยปฐมอู้ซงทูกาซ่าก็เนเนลิกะตีกะออกไหนเนอะลิจิไม่ใช่แต่ตัวจอมมุโลอะจ้อตัดเมษัญญ้องเมอะหมายขึ้นเมบ่เนาะดีหาก็จมารุเทรนนิ่งไปได้ดรสโลเวยูซะพี่รอเวทูบาดีดรสกะฟรีไทป์ဖြစ်ပါတယ်ฟรีฟอร์มဖြစ်ပါတယ်บาลงสรอกอาจารย์ตัวตู้เยปုံซันโกว่าทูว่าได้อาคาบาเลยสรอกก็ละอะแททูรู้ရှင်ปะเปียเนาะเออจมารุอะคูดีมาดาทูรอเมสรุရှင်ยิงအော်အကူဒီလိုဓာတ်ကင်ကြီးနဲ့ကင်လိုက်တယ်ချီကိုဒီလိုလေးကင်လိုက်တယ်ဓာတ်ကင်ကြီးပဲရှိသေးတယ်နော်ကင်ကြီးပဲရှိသေးတယ်ဒီလိုလေးကင်လိုက်တယ်ဒီလိုပဲဒီလိုလေးပဲဖောက်ဖောက်လေးပဲဒီလိုပဲထိုးရမယ်ဒီလက်ကောက်ဘက်ကိုမကစားဘူးဒီလက်ကောက်ကိုမကစားပဲနဲ့ဒီလက်ကိုပဲကစားပြီးတော့ထိုးမယ်ဟုတ်ပြီနော်အခုဒါကအခြေခံအောက်ကဘေးစလိုင်းကိုယူလိုက်တယ်ဒီဘေးစလိုင်းရှိမှလည်းကျမတို့အပေါ်ကိုဒီဟန်နီကုတ်လေးကိုတက်လို့ရမှာပေါ့နော်ဒီဟန်နီကုတ်ကတော့ကျမအကျန်းဒီမှာလှလာပါပါလေးကိုဆွဲထားတာတော်တော်ကိုလာတယ်အဲ့တော့ဒါကအကင်ကြီးတစ်နော်ပြီးလို့ရှိရင်ကျမတို့ဟန်နီကုံလေးကိုတက်မယ်ဟန်နီကုံရဲ့သဘောတရားကဘယ်လိုလဲဆိုလို့ရှိရင်ကျမတို့အရင်တော့ဆိုလို့ရှိရင်ဟိုတိုင်ရဲ့ချင်းရဲ့ထိုးပြီးတော့ခလဲမှာပြီးလို့ရှိရင်အချင်းမှာတတိုင်းထိုးတတိုင်းထိုးတတိုင်းထိုးအဲ့လိုမျိုးနဲ့သွားရလေးရှိတယ်အဲ့ဒါကြတော့ဘယ်လိုပုံစံလဲဆိုလို့ရှိရင်ဒီမှာ၃ချင်းချတယ်ဆိုလို့ရှိရင်အပေါ်မှာလည်း၃ချင်းချတယ်ဒီမှာ၃ချင်းချရင်ပေါ်မှာလည်း၃ချင်းချအဲ့လို၃ချင်းနဲ့တကြီးတညာလဲသွားတာဆိုတော့သူကဘာလေးနဲ့တူလို့ရှင်ဘာလေးနဲ့တူလဲဆိုရင်အုပ်စီထားတာလေးနဲ့တူတယ် bridge လေးအုပ်တက်ထားတာလေးနေရန်လေးတွေမအုပ်တက်ထားတဲ့ပုံစံတကြီးတညာလေးလှလာပါပါလေးအဲ့လိုမျိုးလေးသူကကြအဲ့လိုမဟုတ်ဘူးဒီမှာကျမတို့ကအောက်မှာ၄ချင်းဒီမှာယူထားတယ်ဆိုလို့ရှိရင်တကွက်ကို၄ချင်းနဲ့ယူထားတယ်ဆိုလို့ရှိရင်ဒီမှာဒီဘေးမှာရှိတဲ့တိုင်ကဒီအောက်မှာယူထားတဲ့ basic ထက်နည်းရမယ်ဒီဘီနာမှာထိုးတဲ့တိုင်ရပြည့်စစ်တဲ့နေရမယ်အဲဒီမှာဒီလိုမျိုးတက်မဲ့ချင်းရကြတော့ဒီလိုမျိုးကုံလေးပေါ့သူအမိုးလေးဖြစ်ရမယ်ဟာကြတော့ဒီအောက်မှာရှိတဲ့အောက်မှာထားတဲ့ဘေးစစ်ထက်သူကသုံးပုံပုံတစ်ပုံများရမယ်ဒီမှာ၄ချင်းရှိရဆိုလို့ရှိရင်ဒီမှာ၆ချင်းပေါ့နော်ဒီမှာတော့၃ချင်းပေါ့အဲအဲ့လိုမျိုးဆိုင်အဲ့လိုမျိုးရှိရမယ်အဲ့ဒါမှသူကဒီလိုမျိုးဟန်နီကုတ်ပုံစံလေးကိုအဲ့လိုမျိုးတက်သွားလို့ရမှာဒီ၃ခုကဒီ၃ခုကမတူဘူးအနာရီအလုံးအမတူဘောနော်ဆိုက်မတူအဲ့ဒါမှတူလှလှပပလေးတက်လို့ရမယ်အဲ့တော့ကျမတို့ကဒါဟိုရေဘူးအဖင်းပေါ့နော်တကယ်တမ်းအထည်ကိုထိုးလိုက်တဲ့အခါကြလို့ရှင်ကြတော့သူ့ရဲ့ကွာအဝေးပြီးတော့အကြီးအသေးခြီဆိုင်သုံးနဲ့အပေါ်မှာမူတည်ပြီးတော့ဒါကတော့ basic အနေနဲ့သင်လိုက်တာဟိုမှာကြလို့ရှင်ကိုအုံနောက်ထဲမှာဒီဟာကိုဒီလိုမျိုးထိုးနည်းကိုကိုအုံနောက်ထဲမှာအလိုချက်ပြီးတော့လက်ကအသားကျသွားပြီဆိုလို့ရှင်အဲ့အလိုလျောက်ဒါဆိုလို့ရှိရင်တိုင်ခြေသုံးရမလားတိုင်ဒိုလားချက်ကော်လားနောက်ကျတော့နှစ်ရက်လားသုံးရက်လားဘယ်လိုယူရမလဲဆိုတာကိုအဲ့ခါကျမှအထည်ထိုးရင်းနဲ့အထည်ထိုးရင်းနဲ့တစ်ပြေးပြေးနဲ့နားလေလာမှာပေါ့နော်အဲ့ဒါကတစ်ချက်နောက်ပြီးကျတော့ခြေနဲ့အနဲ့ယူတဲ့အခါမှာအပွင့်က motive ရဲ့ motive ထိုးမဲ့ဆိုလို့ရှိရင်အပွင့်ပေါ့နော်မြန်မာလူဆိုအပွင့်အဲ့အပွင့်ကခြေဆိုင်က20ဆိုလို့ရှိရင်ကျမတို့အောက်မှာအောက်ခံကဟို20ထိုးလို့ရလားဆိုတော့ရတယ်ဒါပေမဲ့ motive မပေါ်တော့တတားတဲ့ဖြစ်သွားမှာပေါ့ခြေရွေးလို့ရှိရင် motive site ထက်အောက်မှာထားရမယ် honey comb ရဲ့ site ကတစ် site သေးရမယ်เนาะတစ် site ကအနည်းဆုံးပဲသေးရမယ်ဟိုဥမာ20 site ကိုကျမတို့က motive ကိုရွေးခဲ့တယ်ဆိုလို့ရှိရင် honey comb က18 16အဲ့လိုမျိုးတစ် site လျှော့ပြီးတော့ကျမတို့ကထိုးရမယ်အဲ့ဒါဆိုလို့ရှိရင် motive လေးတွေပေါ်ပြီးတော့အော် iris ထဲကလှတယ်နော်အဲ့ဒါကတစ်ချက်နောက်ပြီးကြတော့အယူတဲ့အခါမှာကိုကဒီဟိုဥပမာပေါ့နော် two blind site ကျွန်မသာဆိုလို့ရှိရင်ဒါ two blind ကိုတုံးထားတာဒီ two blind site ပေါ့နော်20 site ကိုတုံးနေဆိုလို့ရှိရင်ကျွန်မတို့ကပုံမှန်အထည် crochet ထည်ကိုထိုးရမယ်ဆိုလို့ရှိရင်ကျွန်မတို့ကညာသာဖြစ် 1.5 ဟို2mm 1.5mm အဲ့လိုမျိုးအက်တီကိုတုံးကြရဲပေါ့နော်ကိုလိုချင်တဲ့ပတ်တန်းပေါ်မှူတည်ပြီးတော့အထည်ဆိုက်ကိုဝိမဲ့သူရဲ့ဟိုခန္ဓာကိုအနေထားပေါ်မှူတည်ပြီးတော့ကျမတို့ကဒီချီကိုအက်ကိုရွေးကြတာပေါ့နော်ဒီမှာကျတော့ iris ထိုးမယ်ဆိုလို့ရှိရင်ကျတော့ဒီဟိုဟာတက်ကိုထိုးတဲ့ဟိုဟာချီထက်အက်ကတစ်ဆိုက်
ช็อปอีกแล้วอเมียนะยุยอเมียนะยุยอ่ะตูเนี่ยไซดูเลยอะกูไม่ยุยอ่ะอูดีมาดูไบลน์โซลูชั่นเนี่ยจม้าดีมาถ้าที่พักที่พักไซก็จะรอ2.2 เนี่ยอะ2เนี่ยที่พัก2.2เนี่ยทีละนิดป่ะเนาะ2เพชชีเลย2เพชชีเลยจม้าโซลูชั่นจม้าก็ 1.5 กูเซ็นไปแล้วโทรอ่ะมั้ยอะกูจม้า 1.5เนี่ยมาโทรบาลงဆိုတော့ဒီဒီပေါ်မှာဟန်နီကုံပေါ်မှာထိုးပြရတဲ့အခါကြာလို့ရှင်မပေါ်မှာဆိုလို့ဒီဟာကိုပဲကျွန်မကတုံးထားတယ်ဒီဒီနှစ်နေပဲနှစ်နေပဲထိုးပြမယ်နှစ်ဆိုပေမဲ့လေဒီကျုပ်လစ်မှာဒီနှစ်ကနည်းနည်းသေးတယ်သူကတေးနေတယ်အဲ့တော့ဒီ site နဲ့ဆိုလို့ရှင်သေးတယ်ဒီမတူဒါနံပါတ်2 2.5 mm ဒါမှမဟုတ်ဒီကောင်သေးနေတယ်ဒီကောင်ကအကလည်းသူထုတ်တဲ့နိုင်ငံနဲ့ဟိုအောင်မှမူတည်ပြီးတော့ brand ပေါ်မှာမူတည်ပြီးတော့ခေါင်းဆိုင်တွေလည်းမတူကြဘူးအဲ့ဒါတစ်ဆက်ရှိတယ်အဲ့ကြောင့်ကျွန်မကဒီ2 mm ဒီဘက်ကဟာလေးကိုတုံးလိုက်တယ်ဒါပေမဲ့စိတ်ချဒီကောင်ကလေမရှိဘူးဟောတော့ရှိမယ် 1.8 1.6 အဲ့လောက်ပဲရှိမယ်ဒီကောင်ကမဆက်ကြမှာအလိုပဲထင်တယ်အဲ့တော့ကျွန်မကအခုဒီကခြေကိုရွေးတဲ့အခါမှာ motif ကစိုက်ကြည့်ရမယ်အောက်က honeycomb ကစိုက်သေးရမယ်ဒါဆိုဒါမှအဲ့ဒီအခြေအားလှမယ်ဒါကနံပါတ်1နောက်နံပါတ်2ကကျတော့အဲ့အချီနဲ့အဲ့နဲ့ရွေးတဲ့အခါမှာခြေစိုက်ထက်အဆိုင်ကသေးရမယ်နံပါတ်1နောက်တစ်ခုကကျတော့ဗာလဲမှန်ပြီလားအဲ့တော့ဒီမှာထိုးမယ်อ๋อนะรู้ว่าจ้ะรอดีมาดีดีอนาลี3ปูอ่ะดีอนาลี3ปูไม่ดูอ่ะไส้ไม่ดูอ่ะเออแล้วดีมาดีพอตัดมั้ยป่ะเนาะดีโลเมตัดได้อาคามาดีมาดีหาลี้ไดจม้าไลฟ์ไปโทรปะมั้ยสรแล้วดีมา1 2ดีมาเชิง3คู่เนี่ยได้เนาะเชิง3คู่เนี่ยได้สรแล้วถ้าเชิง3คู่อ่ะดีเนี่ยมาดีโลเล่ဖြစ်ตามั้ยเออดีมาเชิง3คู่พี่รู้สิญาติเราดีโลเล่กล้วยพี่တော့ဒီလိုလေးပြန်ဆင်းလာပြီးတော့ဒီမှာဒီလိုလေးဆက်ရမယ်ဆက်ရမယ်ဆိုတော့ဒီမှာ1 2ဒီမှာက4ချိန်ကျမတုံးထားရဲဆိုလို့ရှိရင်ဒီမှာက6ချိန်တုံးမယ်ဘာလို့ဆိုတော့ तू ကသုံးပုံပုံတစ်ပုံကြီးရမယ်ဆိုတော့ဒီမှာ6ချိန်တုံးရမယ်ပြီးလို့ရှိရင်ဒီမှာက3ချိန်တုံးရမယ် तू ကတစ်ဆိုက်လျှော့ပြီးတော့ဒီမှာသေးရမယ်ဆိုတော့3ချိန်ပဲတုံးမယ်နော်အဲ့တော့ဒီမှာ3ချိန်အဲတက်လိုက်ပြီးတက်ပြီးတော့ဒီမှာကျမဒီမှာအက်ကလေးနဲ့ထိုးခဲ့တယ်ထိုးခဲ့ပြီးလို့ရှိရင်ဒီမှာ1 2 3ချင်းရှိတယ်ပြီးရင်4ဒီလိုမျိုးလေးပဲအဲချီကိုဒီလိုမျိုးလေးယူလိုက်တယ်ပေါ့နော်အပေါ်ကိုဒီလိုလေးတင်ပေးလိုက်တယ်ပြီးတော့မှာဒီလားရဲ့လိုလေးဆွဲတယ်အဲဆိုတော့ဒါဘလောက်ဖြစ်သွားလဲ5ဒီလက်ကောင်းဝတ်ကိုလုံးဝမကစားဘဲနဲ့ဒီလက်ကိုပဲကစားပြီးတော့ဒီလိုမျိုးကော်မယူချီအပ်ကိုဒီလိုမျိုးလက်ကောင်းဝတ်ကိုကစားပြီးတော့ကော်မယူကျမတို့ကအပေါ်ကိုပဲချီကိုတင်ပေးမယ်နော်6ဟုတ်ပြီလားထပ်ပြီးတော့မှဒီနားလေးမှာရှိဒီမှာ၄ချိန်မြောက်မှာလာပြီးတော့ကျမတို့ကတည်ရင်တိုင်ရှေးလေးထိုးလိုက်မယ်တည်ရင်တိုင်ရှေးက3ချိန်နဲ့ညီရယ်ဆိုတော့မတည်ပဲလीเนาะအဲ့တော့ဒီမှာယူလိုက်တယ်ပြီးရင်ဟုတ်ပြီလားဒါဒီနားကိုကျမကတစ်ချက်ဟောဒီမှာမှာတောင်ပါပြီညမှန်ပါလीညမှန်ပါလीအမတားမယ်။အမမပိုင်ပါမမြ။အမမပိုင်ကမ်းမယ်။ဟမ်။အော်ဒီနားကိုအကလေးနဲ့ထိမ့်မယ်။ထိုးလိုက်တဲ့ဒီဆက်ပြီးသွားတဲ့ joint တွေကို joint တွေကိုကျမတို့ကအကလေးတွေနဲ့ပင်လေးတွေနဲ့ဒီလိုလေးထိမ့်ရတယ်။အဲ့ဒါမှကျမတို့ကပက်တန်ကလှမယ်နော်။အဲ့တော့အဲ့ဆိုတော့နောက်တစ်ခေါက်ကိုသွားမယ်စုပေါင်း6ချိန်ပါเนาะ1 2 3 4 5 6ပြီးလို့ရှိရင်ဒီတင်တိုင်းရှင်နဲ့ဒီမှာလာပြီးတော့ဆက်မယ်
ไอริสปัตมาอุตส่าห์สาธุเลยเช่นนี้นั่นยาวนู่นแต่ว่าเมาหนีได้เลยยาวหนีเลยโตมาเนี่ยเนาะโอ้ยังลงทีไหมแต่มาเราไอ้มาอันนั่นยาวสาบิโรทูไรตาปาวายตัดลุชีลิทูเมถ้าฉีกันมั้ยฉีกันกว่าไปรอบไปจ้ะรู้สิจ้ะรอไอริสมาดีเชนนี้ดิมากูอ่ะตัวกระนุกลีดิเท่ดาผู่ลีดิเท่ดาบาลีดิญาลีดิเท่ดาอะลูดิอ่ะอายอีหลาวอ่ะมาดิมาฮันนี่ก็อะลูตัวน่ะเนาะเออดิหาลีโหดิโลမျိုးลีตะเกลุอศีเปลี่ยนป่ะเนาะดิโลမျိုးลีพันนี่กองนี้ก็ฉะပြီးတော့သူတို့လေးထိုးကြည့်လဲရတယ်ဒီမှာဆက်တဲ့အခါမှာနောက်ထပ်နံပါတ်ကပါလဲဆိုတော့နောက်ထပ်ရူကပါလဲဆိုတော့နောက်ဆက်တဲ့အခါမှာဒီ join ပေါ့เนาะဆက်တဲ့ join ကလေကျဲပြီးတော့လေဒီလိုမျိုးကြီးအကွင်းလိုက်ကြီးအကွင်းလိုက်ကြီးဒီလိုကြီးပေါ်နေလို့မရဘူးအဲ့ဒါဆိုရင်မလှဘူးညီလားအဲ့ဒါကြောင့်မလို့အက်ကိုခြီထက်သေးတဲ့ဟာခြီထက်ဆိုက်သေးတဲ့ဟာကိုတုံးခိုင်းတာအဲ့ဒါကြောင့်မလို့ဒီထိန်းလေးတွေကလည်းဒီလိုမျိုးလေးတွေဒီလိုမျိုးတွေစိတ်နေရမယ်နောက်ပြီးတော့ဆက်တဲ့အခါမှာလည်းဒီ join လေးတွေကဒီလိုမျိုးခွင်းလိုက်ကြီးဖြစ်မနေရဘူးစိတ်နေရမယ်အဲ့ဒါမှအထက်ကလှတယ်ซะๆๆกะซะဆိုလို့ရှိရင်တော့ဒီ join เนี่ยဒီ join เนี่ยဟွာဖြစ်နေတတ်တယ်သူကဟာနေတတ်တယ်ပေါ့เนาะကိုယ့်ရဲ့လက်ကမယူတတ်သေးတော့လीဟာနေတတ်တယ်ဒါပေမဲ့လည်းကိစ္စမရှိဘူးထုံရင်ထုံရင်ထုံရင်လည်းအဆင်ပြေသွားလိမ့်မယ်ဟာအောက်ကအခြေခံတန်းပြီးသွားပြီဆိုတော့အပေါ်တန်းကိုတက်မယ်နော်ပေါ်တန်းကိုတက်ဖို့လို့အတွက် now ချက်ပေါ်တန်းကိုတက်မယ်ဒီတိုင်းသူကတညီတယ်တက်မှာဆိုတော့လေဒီမှာဒီကိုတက်လိုက်တာကဘယ်လောက်လဲဆိုလို့ရှိရင်1 2 33ချိန်နဲ့ပဲတက်ရမှာပေါ့နော်1 2 3ချိန်နဲ့တက်လိုက်လို့ရှင်ဘယ်ကိုရောက်သွားမလဲဆိုလို့ရှင်ဒီနေရာကိုရောက်မယ်နော်3ချိန်နဲ့တက်လိုက်လို့ရှင်ဒီနေရာကိုရောက်မယ်ဒါချိန်ကိုလည်းနည်းနည်းလေးသူကဟိုအုံအောင်လည်းနည်းနည်းသုံးလိုက်ဒီနေရာကိုရောက်မယ်3ချိန်ဆိုဒီနေရာရောက်မယ်အဲ့တော့ကျမတို့ကဘယ်ထိတက်မလဲဆိုလို့ရှင်ဒီနေရာထိတက်ရမယ်
ที่มาเราสิเลยต้องเชิงสิเลยเราที่มาที่มาต้องเชิงสุดที่สิที่มาที่มาต้องเชิงที่มาต้องเชิงชาวเชิงสิเลยที่นี่ต้องลิงาชาวชาวเชิงจะไหลเดชาวเชิงจะมาจะมาเราที่นี่เอาอยู่แล้วเราที่นี่อ่ที่นี่เอาที่นี่เอาจะเชิงลมยืนเลยใส่เลยที่สิถ้าที่เบียนาฬิกาตัวเราที่สิที่มาจีที่มาเส้นลายเนี่ยสิเลยที่เส้นลายเนี่ยสิไอ้เส้นลายเนี่ยตัวจะมาเราปลาตะปลาทัวร์มาสุดที่สิต้องเชิงทัวร์ตรงเชิงตรงเชิงทัวร์ตรงเชิงทัวร์ไปดูสิลูกศิษย์ที่มาตีเด่นตันศิษย์ที่มาสิเลยไอ้ตีเด่นตันศิษย์กูที่มาลาสัมแล้วที่มาอากูเผาไหลไหมเผาไปแล้วคุณอาหลวงอ่ะมาดูที่มาว่าตรงเชิงดีว่าตรงเชิงไอ้เคลียร์กันป่ะเนาะไอ้เคลียร์มาลาวิวเสียก็ดูได้เลยอ่ะจุจุเนี่ยมีกอดงอ่ะจังพี่รอพวกกูเปลี่ยนพี่รอปงชะไล่เลยสิที่มาตันชีชื่อเลยที่มาอ่ะที่พวกก็ทุ่งนาตรงนี้มาที่มาป๊อกๆยาเลยเนี่ยไอ้ป๊อกยาเลยมาเดี๋ยวนี้ชะไล่เอาลูกติดด้วยเชนเนลุดละนะเปียดิมาดิมาตองดิมาปုံมาละคุณออกก็เลย6เชนทูเม6เชนทูพี่รอดิมายี้เตตาชအမေကတော့ဒီဒီခလေကောင်ကိုလေဒီခလေကောင်ကဟိုမှာထိုးရမှာချိန်မှာချိန်ခွန်းထဲမှာလာပြီးတော့ထိုးအဲ့ဒါမှတော့သိရဖြစ်တယ်ဒါပေမဲ့ကိုကျွမ်းကျင်သွားတဲ့ခါကျတော့အိမ်မှာထိုးစရာမလိုတော့ပါဒီတိုင်းလေးလိုက်တင်လေးထိုးလိုက်ရမယ်ဒါဆိုရမှာမသိ